နောက်ဆုံးအနေနဲ့ကိုကတခြားသူတွေရဲ့ကဲ့ရတာလစ်လို့ရှိတာတွေကိုခံနေရချင်ပါကိုကိုယုံကြည်ပြီးတော့အားပေးတတ်တဲ့ဘာဒနာကိုရွေးချယ်တင်တယ်လို့အကြံပေးထားပါတယ်ဆက်ပြီးတော့ကိုပင်မဆင်းရဲခဲ့ခြင်းတော့ကကူညီပေးခဲ့တဲ့သူတွေကိုလုံးဝမမေ့ပါနဲ့ကိုရှုံးနေခဲ့ခြင်းတော့ကလောင်ရည်ခဲ့တဲ့သူတွေကိုအပေါင်းအသင်းမလုပ်ပါနဲ့အကဲခဲတွေကိုလူတို့ကဖြတ်ကျော်ခဲ့တဲ့သူတွေကိုဘယ်တော့မှလက်တမဖြုတ်ပါနဲ့ဘာအကြောင်းပြချက်မှမရှိဘဲကိုကိုယုံကြည်ပြီးတဲ့သူကိုတော့အမြဲတမ်းတန်ဖိုးထားဆက်ဆံပါလို့ဇာယေဆရာကဆိုထားပါတယ်။နံပါတ်6ကိုကိုစိတ်ရင်းနဲ့ဝေဖန်ပေးမဲ့အလွန်ရင်းနှီးတဲ့မိတ်ဆွေကောင်။လောကမှာအမှန်တကယ်အလွန်ရင်းနှီးတဲ့မိတ်ဆွေကောင်တယောက်ရှိရင်ကံကောင်းတဲ့သူလို့ပြောတတ်ကြပါတယ်။ဒါကြောင့်မိတ်ဆွေတငယ်ချင်းကောင်းတွေတွေ့ဖို့အလွန်ရည်ကြည်ပါတယ်။ဒီနေရာမှာအလွန်ရင်းနှီးတဲ့မိတ်ဆွေကောင်ဆိုတာကိုကိုအမြဲတမ်းချီးမွမ်းပြောဆိုပြီးစိတ်တက်ကြတဲ့အခါအားပေးတဲ့သူဖြစ်ုံသာမကကိုယ့်ရဲ့အားနည်းချက်ကိုထောက်ပြပေးတဲ့သူလည်းဖြစ်ရပါမယ်။တခါတလေသူ့ရဲ့စကားတွေဟာကိုမခံချင်လောက်အောင်ခတ်တက်တဲ့စကားတွေဖြစ်နေတတ်ပါတယ်။ဒါပေမဲ့တကယ်မိတ်ဆွေဆိုတာကတော့တခြားသူတွေကမိမိရဲ့အားနည်းချက်ကိုဖုံးကွယ်ပြီးစိတ်ချမ်းသာအောင်ပြောနေတဲ့အချိန်မှာအမှန်တိုင်းဖုံးကွယ်မှုမရှိပြောဆိုဖို့ဝင်မလေးကြဘူးလို့ဆိုပါတယ်။သူတို့တွေဟာကိုယ့်ရဲ့ခေါင်းပေါ်မှာတင်ထားတဲ့ခေါင်းလောင်းလိုကိုမားရင်သတိဝန်လောင်တီးပြတတ်ကြတဲ့သူတွေပါ။သူရဲ့စကားတွေကြောင့်စိတ်တို့ဒေါသထွန်းထွန်းလာပြီမင်းလေးကိုယ့်ရဲ့အားနည်းချက်ကိုထောက်ပြရတဲ့သူတွေလို့ဆိုပါတယ်တေဥစကားပေါ်မှာမိတ်ဆွေကောင်းတရားတိုးရင်သွားစရာနေရာတစ်ခုတိုးတယ်ဆိုတဲ့စကားပုံရှိပါတယ်ကိုကိုစိတ်ရင်းနဲ့ဝေဖန်ပေးမဲ့မိတ်ဆွေကောင်းတရားတိုးခြင်းဟာကိုအနာဂတ်ခီမှာဖြောင့်တက်တဲ့လမ်းတစ်ခုကိုရှာပါသလိုစိတ်ချမ်းသာမှုမျိုးကိုရရှိနိုင်ပါလိမ့်မယ်ဒါပေမဲ့အဲ့ဒီမိတ်ဆွေကောင်းဟာအကောင်းမြင်စိတ်အပြည့်ရှိတဲ့သူဖြစ်ဖို့လိုပါတယ်အလိုတစ်ခုမစားသေးခင်ကမဖြစ်ဘူးထင်ပါတယ်ကွာလူမကြခဏပြောတတ်တဲ့သူဆိုရင်ဝေဝိကချောင်းရမယ်လို့ဆိုတာပါတယ်။နောက်ပြီးအတွင်းစိတ်တက်နဲ့အပြင်ကစကားပြောတာမတူတဲ့သူဒေါသထွက်လွယ်ပြီးတော့မိမိကိုယ်ထိန်းချုပ်မှုအားနည်းတဲ့သူအပြောနဲ့လို့တခြားစီဖြစ်တဲ့သူတွေကိုရှောင်ရှားဖို့တတိပေးထားပါတယ်။ဘာဖြစ်လို့လဲဆိုရင်အခြားသူတယောက်ရဲ့တီးငဲတဲ့အာဏာချက်တွေကိုပြောင်းလဲဖို့ပြောဆိုနိုင်နေပဲထောင်သူ့ရဲ့မူလစရိတ်ကိုတော့ကျွန်တော်တို့ရာပြောင်းနိုင်နေမှာမဟုတ်တဲ့အတွက်ဗီဇစိတ်တက်ကောင်းတဲ့သူကိုရွေးချယ်ပေါင်းတဲ့ခြင်းဟာအကောင်းဆုံးနည်းဖြစ်တယ်လို့ဆိုထားပါတယ်။နောက်ဆုံးနံပါတ်9ဘဝရဲ့လက်တွဲဖို့အိမ်နောက်ပဲ။နောက်ဆုံးတရားဖြစ်တဲ့ကိုယ့်ရဲ့အိမ်နောက်ဘက်ကိုရွေးချယ်တဲ့အခါမှာတော့ရုပ်ချောဖို့ငွေကြေးချမ်းသာဖို့တဲ့ကိုကိုမန်တကယ်နားလေတဲ့သူကိုရွေးချယ်မိဖို့အရေးကြီးတယ်လို့ဆိုင်ရဆရာကဆိုထားပါတယ်။အိမ်နောက်ဘက်ကောင်ကိုရချင်းဟာဘဝအောင်မြင်ဖို့အတွက်တေချာတဲ့ယဉ်နိမနမှုတစ်ခုလှုပ်ထားတာနဲ့အတူတူပါပဲ။ဒါကြောင့်ထောက်ပြကင်းတလဲစနေသူကိုရှာဖို့တဲ့တဆုံတိုင်းကိုနဲ့အတူတူလက်တွဲနိုင်မယ့်ဘဝလက်တွဲဖို့ဖြစ်ဖို့အရေးကြီးပါတယ်။ဒါဆိုရင်အဲ့ဒီလူလူမျိုးကိုဘယ်လိုစံချင်းစံညွတ်တွေနဲ့ရွေးချယ်ပါမလဲ။တကယ်တော့တိကျတဲ့စံချင်းစံညွတ်တွေချမှတ်ပြီးအိမ်နောက်ဘက်ကိုရွေးချယ်တာတွေတိတ်မရှိကြပါမယ့်လူတိုင်းလူလူသူတို့ရဲ့မတိစိတ်ထဲမှာတတ်မှတ်ထားတဲ့စံချင်းစံညွတ်တွေကတော့ရှိပြီးသားလို့ဆိုပါတယ်။စောင့်ထဲမှာစိုင်းစရာဖွဲ့ပတ်ထားတဲ့စံချင်းစံညွတ်တွေကတော့ကိုကယုံကြည်စိတ်ချနိုင်တဲ့သူသဘောထားကြည့်ပြီးတော့တူတူရှိနေတဲ့အချိန်မှာအလိုလျောက်တယောက်သဘောတယောက်ကိုသိတဲ့သူဖြစ်ရပါမယ်။စကားတွေအများကြီးပြောစရာမလိုပဲအတိတ်ဘက်ကိုသဘောပေါက်တဲ့သူနှုတ်ဦးစလုံးရဲ့အနာဂတ်ကြီးမှန်းချက်တူညီတဲ့သူဖြစ်မှသာလျှင်တယောက်ကိုတယောက်နားလည်နိုင်ကြမှာဖြစ်တဲ့အတွက်အဲဒီလိုလိုမျိုးကိုရွေးချယ်သင့်တယ်လို့ဆိုထားပါဗျ။ကျေးဇူးတင်ပါတယ်ခင်ဗျာ။ဒါကတော့ဘဝမှာရည်ကြီးဆုံးသောလူခုနှစ်မျိုးကိုရှာပါဆိုတဲ့စာအုပ်ထဲကအကြောင်းအရာလေးကိုအချင်းချုပ်ဘာသာပြန်ဖွဲ့ပြပေးတာဖြစ်ပါတယ်။ကျွန်တော်တို့ဟာကိုရှာနေတဲ့လူခုနှစ်မျိုးကိုတွေ့အောင်ရှာမှာဖြစ်တယ်လို့မိမိကိုယ်တိုင်လည်းဒီစံချင်းစံညွတ်တွေနဲ့ညီအောင်ပြင်ဆင်ထားမှာဖြစ်ပါတယ်။ဘာဖြစ်လဲဆိုရင်ကျွန်တော်တို့ကိုရှာနေတဲ့သူတွေလည်းရှိနေလို့ပါ။ဇာတ်ထဲမှာလည်းဘဝမှာအရေးကြီးဆုံးသောလူခုနှစ်မျိုးကိုရှာဖို့အတွက်ကိုယ့်ဘက်ကကျင့်ယူထားမယ်အချင်း38မျိုးကိုဖော်ပြထားပါသေးတယ်။နောက်ပိုင်းအခါခွင့်သင်ရင်ဖော်ပြပေးသွားပါမယ်ခင်ဗျာ။ဒီဗီဒီယိုဖိုင်လေးကမိတ်ဆွေတို့အတွက်အကျိုးတစ်စုံတရားရှိမယ်ဆိုရင်လိုက်နေအတိတ်အတိုင်းအချိန်နဲ့ဒီလိုနားထောင်ရမယ် subscribe ဆိုတဲ့ပုံလေးကိုမနှိပ်ရသေးရင်တကြိမ်စီတီးပေးကြဖို့တောင်းဆိုလိုပါတယ်မေဆူရီရဲ့ဘဝမှာအောင်မြင်မှုချမ်းသာဒုက္ခတွေစောဝိုင်းလုံးလည်းပတ်နိုင်ကြပါစေရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ